မင်္ဂလာပါခင်ဗျာကျွန်တော်အခုဖတ်ပြနေတဲ့စာအုပ်ကတော့ဆာမပုံညာခင်ရေးသားထားတဲ့အရှိတကားအဝင်းဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ကအပိုင်း73အနေနဲ့ဆက်လက်ဖတ်ပြသွားမှာဖြစ်ပါတယ်အရှိတကားအဝင်းအပိုင်း73ညီမလေးရေညီမလေးပြပြရဲရဲကလေးသာမြင်နေရတော့ကြောပြင်ကလေးနှစ်ခုနောက်တို့လိုက်ရင်မောဟိုက်လာသည်ညီမလေးရေညမလေးမမကိုတယောက်တည်းမထားခဲ့ပါနဲ့ဟုအော်ပြောတော်လဲအတန်ကထွက်မလာချေပြေးလိုက်နေစေ၌ပင်ကြောပြင်အရိတ်ကလေးနှစ်ခုသည်အမောင်သေးတို့တိုးဝင်ပြောက်ွယ်သွားသည်တလောကလုံးလဲမှောင်အတိကျသွားပြီရွှေကြသည်အမောင်တူထဲတွင်ပြေးရင်စိုးဟိုက်လဲပြိုသွားသည်ခေါင်းကိုမဲ့၍အာတင်းထူမဲ့စေ၌ပင်အမောင်တူထဲမှာအလင်းရောင်လေးတစ်ခုကိုမြင်ရသည်တိုက်ဤမျက်နာသည်သူအလင်းရောင်လေးအောက်မှာဝူတဝါပေါ်လာပြီးနောက်ထင်ရှားသည့်ထက်ထင်ရှားလာလေသည်တိုက်အတန်ထွက်မထွက်မသိတော့လဲနှက်ခမ်းအစုံလှုပ်ရွာလျက်ပင်အိယာကနိုးလာရသည်ယခုရွှေချရှိနေသောနေရာသည်အရင်နေရာမဟုတ်ပါလားဟုအသိဝင်ရသည်ခေါင်းမိုးတဲ့တိုက်ခမ်းလေးကမွန်းချက်လာသည်သို့သောရှေ့မှာအမိုးအကာမဲ့သောဝရန်တာလူလူလေဟာပြင်တစ်ခုရှိသည်ဖြင့်တော်သေးသည်ဟုဆိုရမည်ကန်ထရိုက်တိုက်တဒါဤအပေါ်ဆုံးခေါင်းမိုးတဲ့အခန်းကလေးကိုလွန်ခဲ့သောနှစ်ရက်ကမှရွှေကြပြောင်းလာခဲ့သည်အဖို့လည်းမရှိတော့ပြီဖြစ်၍တယောက်တည်းသမားအတွက်တော့တိုက်ခန်းကသာပို၍တင်တော်မူထင်သည်အရင်အိမ်ကတော့အဖို့ရက်လည်းပြီးမကြခင်စာချုပ်ပြည့်သည့်ဖြင့်ပြန်အပ်ခဲ့သည်နေစရာအပူတပြင်းရှာရင်တီးတိုက်ခန်းကလေးကိုတွေ့ခဲ့သည်စုဆောင်ထားသည့်ပတ်စံကလေးတွေရှိနေသည့်သဖြင့်တိုက်ခန်းငါးကအတွက်တော့ပူစရာမလိုသေးချေရွှေကြသည်အဲ့ရမှာဆက်ခနဲထထိုင်ကကြောင်ငင်းနေသည်တိုက်ကဘယ်မှာလဲနိုင်ငံခြားသွားနေတာပဲညမလေးတွေကဘယ်မှာလဲအမေခေါ်သွားပြီပဲအမေကဘယ်မှာလဲဟိုအဝေးကြီးမှာပဲအဖိုးကဘယ်မှာလဲတည်သွားပြီပဲရွှေကြသည်ပရင်းပေါက်မရှိတော့ကမ္မမောင်တိုက်ခန်းတဲတွင်ကြောင်ငဲရီထိုင်နေရင်ကပြုံးခနေထကဝရန်တာလီဟာပြင်ကျဲသို့ပြေးထွက်လာသည်အပြင်ဘက်မှာတော့အလင်းရောင်လဲကောင်းစွာရှိကလေကတဟူးဟူးတိုက်နေသည်အရာတော်တော်များများကိုလဲအပေါ်စီးမှမြင်နေရသည်နေသားရက်ဖြစ်၍ကောင်းခင်ပြပေါ်တွင်တိမ်ဖြူတွေမျောနေကြသည်ရွှေကြခန္ဓာကိုယ်ပေါ်ကစပန်ပေါင်းပြီးပွတ်ပွားနေရှက်အင်းကြီးပွတ်ပွားသည်လေဖြင့်တစ်ဖက်ဖက်လှောက်ခါလျက်အသားမှာကပ်နေသည်ခန္ဓာကိုယ်သည်အင်းကြီးစား၏တက်ဖြက်ဖြက်ရိုက်ခက်ခံရခြင်း၌ဆက်ပြင်းနာခြင်းသွားသည်ဟုထင်ရလာအောင်ပင်နွမ်းနယ်အာယုံနေသည်အမတ်တမဲထိတွေ့ပုတ်တက်လိုက်မိသောလက်မောင်းမှမိပူကဲ့ရာအဟောင်းသည်ခုမှထား၍တဆစ်ဆစ်နားလာသလိုစိတ်တစားဖြစ်လာသည်ရုတ်တရက်ဝရန်တာလက်ရန်ကိုရင်ကောင်းနှင်ကပ်ကအရှိန်တက်မိသွားသည်ခန္ဓာကိုယ်အပေါ်ပိုင်းသည်လီဟာနယ်ဘက်သို့ငှက်ခနဲကြသွားကစပင်တွေလွင့်ဖွားသွားရလျက်ရင်ထဲမှာလက်ခနဲဤသွားသည်ခုနေဒီကနေလွင့်ကြသွားရရင်ဘလို့များနေမလဲကွယ်ဟိုးအောင်မှာတော့ကားရီအများကြီးသွားနေကြသည်အဲ့ဒီကားရီဘော်ကိုပဲပြုတ်ကြသွားမလားလမ်းခုလက်ကတက်ကျိုးအစုအပြုံအပြုတ်လိုက်ပေါ်မှာပဲညိကတင်နေလိမ့်မလားရွှေကြသည်ခန္ဓာကိုယ်ကိုတဖြည်းဖြည်းပြန်မက်လျက်မျက်လုံးတွေမိတ်ကခေါင်းမော့ထားလိုက်သည်လက်နှစ်ဖက်ကိုတော့တောင်ပန်တပွဲဖြန့်ကားထားလိုက်သည်တဟူးဟူးတိုးဝေနေသောလေကိုရှက်၍ရှူလိုက်မှအသက်ရှူဝလာသလိုခံစားရသည်ဘဲသူအတွက်အသက်ရှင်ရပါဟုရွှေချာကတွေးသည်တွေ့ညစ်စရာမရှိတော့သည့်အခါလောကကြီးတွင်နေစရာအကြောင်းမရှိတော့ပါလားဟုတွေးကခုချက်ချင်းပင်ကိုရှိကလေဟာနေစီငှိုက်ယွန်းလွင့်မျောလိုက်ခြင်းသောစိတ်ကိုထိန်းချုပ်လိုက်ရင်အသက်ဝဝရှူနေလိုက်သည်တိုက်ကိုတတိယသည်စံထားညူကိုတတိယသည်ပြီးတော့ချောငယ်တို့သူစာတို့ဤတွေ့ရမဲ့ဘဝတွေကိုတတိယသည်တတိယခြင်းကပင်နွားချီရွက်ထက်တာလွန်ကျပြန်းသည့်အတွေ့တွေကိုဖြစ်လာစေသည်တွေ့ညစ်စရာတစ်ခုခုကိုတော့ရှာရမည်လူတံပိုးတစ်ခုခုတော့ရှိကျင်သေးသည်ဟုဆိုလျင်ဖြစ်တစားတယောက်ဤမတန်မရာလောဘဟုလောင်ပြောင်ခံရလိမ့်မလားပင်ရွှေကြသည်ဝရန်တာကိုကြောခိုင်းလျက်တိုက်ခန်းကလေးစီနှေးကွေးစွာပြန်လျှောက်ဝင်လာသည်ဘာလို့ရမယ်မသိတော့သဖြင့်ဖုံးကိုဖွင့်ကတအီဖုံးနံပါတ်ကိုနှိပ်သည်
စပ်ပိတ်ထားသည်ဟူသောဖြည့်တန်ကပင်အပေါ်လိုဖြစ်ကအနှဲငယ်လန်းဆန်းလာသည်အဲ့ဒီနောက်တော့ဖုံးကိုကင်လျက်ပင်အိပ်ပျော်သွားပြန်သည်အိယာကနိုးလာချိန်မှာတော့ရုတ်တရက်ပင်ဖြက်လက်စွာထလျက်အဝဲအစားလေးကမဆုံးနိုင်တော့ဟူထင်ရလောက်အောင်ရှေလျာကျင်းမြောင်းတော်လီကအတိုင်းခက်သွက်သွက်ပြေးဆင်းလာခဲ့လေသည်ခြေဦးတက်ရလာခဲ့တော့လဲနောက်ဆုံးမှာတော့ဒီဟိုတယ်သို့ပင်ရောက်လာရသည်ဒီတစ်ခါလာခြင်းကတော့အလုပ်လုပ်ဖို့မဟုတ်ရွှေကြသည်ဟိုတယ်ရှိတွင်ရက်လျက်ဟိုတယ်ကြီးကိုမော့ရွေကြည့်လိုက်သည်ဒီနေရာပါပဲဒီနေရာကိုတော့တိတိချာချာမှတ်မိနေသည်ဒီမြင်ကွင်းကိုလည်းမှတ်မိသည်လွန်ခဲ့သော15နှစ်လောက်က၈နှစ်အရွယ်ကလေးမလေးတယောက်သည်ခုလိုပဲခေါင်းတဆုံမော့ကဟိုတယ်ကြီးကိုကြည့်ရင်ငါကြီးလာရင်အဲ့ဒီဟိုတယ်ကြီးမှာအလောက်သွားလုံမယ်ဟုပြောခဲ့ဘူးသည်ရွှေချာကရေနေကြအတိုင်းတစ်ချက်ရေမိသည်ခုလည်းဒီဟိုတယ်မှာအလောက်လုံနေတာပဲလေအရှိတကားကဝင်ခွင့်မရတာလေးတစ်ခုကလွဲရင်ပေါ့မှတ်မိသလိုမမှတ်မိသလိုလို့နဲ့ဟုတ်တော့တာဖန်ဆောင်မိသည်ကောင်းကလေးဤပုံရိပ်သည်ရွှေကြအယုံမှထင်လာသည်ရုပ်တွင်ကိုဖန်ဆောင်မမိနိုင်တော့သည့်တိုင်ဘယ်တုန်းကမှမမိခဲ့သည့်တငယ်ချင်းတယောက်ရှိခဲ့သည်အဲ့ဒီတုန်းကတားကြီးပြောပြခဲ့သည့်စကားကိုလည်းမိမိကမမေအဲ့ဒီဟိုတယ်ကြီးထဲမှာတဲခုနေတဲ့ဧည့်သည်တွေရောပွဲတတ်တဲ့ဧည့်သည်တွေရောအလုံးလုံးနေတဲ့ဝန်တန်းတွေရောရှိတယ်ဟုတားကြီးကပြောခဲ့သည်အဲ့ဒီအချိန်တုန်းကတော့သူရှိကကောင်းမလေးဟာတစ်ချိန်မှာဒီဟိုတယ်တို့ပြည်တစားအဖြစ်ရောက်ရှိလာလိမ့်မယ်လို့ဘယ်ထင်ခဲ့ပါမလဲမိမိကရောမိမိဒီလေပြည်တစားဆိုတာဘာမှန်းပင်သိခဲ့မည်မဟုတ်သို့တော့ဘဝအခြေအနေအမျိုးမျိုးကိုကြော်လွန်ဖြတ်တန်းပြီးနောက်မှာတော့ရွှေချခေါ်မိမိဒီဒီဟိုတယ်တို့ပြည်တစားအဖြစ်ရောက်ရှိလာရသည်ရွှေချသည်ဟိုတယ်ရှိကားပါကင်ရှိကားများကြားတွင်ရပ်တန့်လျက်ဟိုတယ်ဤအရှိတကားစီလမ်းမျောကြည့်မိပြန်သည်အရှိတကားစီကလုံချုံရေးဝန်တန်းသည်ရွှေကြကိုအရှိတကားမှအဝင်ခံမဲ့သူမဟုတ်ချေအရှိဘက်ခြံဝင်တကားကိုတော့ကောင်းစွန့်အင်ဂျီဝတ်ကတက္ကစီဘော်တွင်ထိုင်လိုက်လာရင်ကြော်ဖြတ်ခဲ့သည်ဟိုတယ်အဆောက်အုံထဲကိုဝင်မရနိုင်မှန်းသိသဖြင့်ဟိုတယ်ဤလော်ဘီဘက်ကိုလမ်းမြင်နိုင်သည့်နေရာမှသာရပ်တန့်လျက်မှန်ချသောအတွင်ဘက်စီသို့မျောငေးနေခဲ့မိသည်ဟိုတယ်ထဲတွင်လှပတဲ့ရသောယူနီဖောင်းဝတ်မိန်းကလေးများတွက်လက်စမတ်ကြစွာရှောက်လန်းသွားလာနေကြသည်ကိုမြင်ရသည်ဝတ်ကောင်းစားလာဝတ်ကုန်းတရေရှိဧည့်သည်များသွားလာနေကြသည်ကိုလည်းမြင်ရသည်ရွှေကြသည်ရွှေကြမြင်းကလေးကအားချခဲ့ရသောစံထားညူကိုတွေ့ရနိုးဖြင့်မျောငေးနေစေ၌ပင်ကြည်လင်လန်းဆန်းသောသူမကိုလမ်းမြင်ရသည်ချိုတာသောအပြုံကလေးဖြင့်မတ်မတ်ကြော့ကြော့လေးရက်လျက်ဧည့်သည်တွေကိုနှုတ်ဆက်နေသောသူမကိုအားကြစိတ်ဖြင့်ငင်းနေမိလိုက်သည်ဒီလိုဘဝမျိုးလိုချင်လိုက်တာကွယ်နေအလင်းအောင်၌ယုံကြည်ချက်ရှိစွာရဲရဲဝံ့ဝံ့အလွတ်လုံနိုင်သည့်မိမတယောက်ဤဘဝဟာဘယ်လောက်များပြောစရာကောင်းလိုက်မလဲလေလွင့်အားငယ်သောစိတ်ဖြင့်ဥတီချက်မရှိလျှောက်သွားရင်ဟိုတယ်ရှိသူရောက်လာရသောရွှေကြသည်ရွှေကြချစ်မိသူဤချစ်သူကိုမျောငေးအားကြရင်မျက်ရည်တီဝေးလျက်ရှိသည်အားငယ်ဖြော့တော်လျက်ရှိသည်အချိန်အတော်ကြာမျှော့ကြည့်နေပြီးနောက်မှာတော့ထိုနေရာကိုကြောခိုင်းလဲထွက်လာခဲ့သည်ညီမအလို့ရောအဆင်ပြေရဲ့လားညီမကတော့ရုပ်ရောအရွယ်ရောရှိတော့အဆင်ပြေမှာပါကွယ်အမတို့ကတော့ရရစည်းနဲ့ကြုံရလူနောက်ကိုလိုက်နေရတာပါပဲမက်ဆွေကတော့မဆုံးခင်ညီမကိုကျေးဇူးတင်ကြောင်းတဖွာဖွာပြောသွားရှာပါတယ်ညီမပြီးခဲ့တဲ့ပတ်စံနဲ့ပဲဆုံးတော့လေညမပြီးခဲ့တဲ့ပတ်စံနဲ့ပဲကုသိုလ်လုပ်ရတာပါခုလိုအာသုဘလာဖို့ပြီးတာလဲကျေးဇူးတင်ပါတယ်လာမယ်တော့ထင်မထားဘူးလေကောင်းခင်စီမျောလွင့်သွားသည့်မိခိုးပြာတွေကိုမောင်းငင်းနေသောရွှေကြပင်မှာမတ်အေးမော်ကတွတ်တွတ်ပြောနေသည်ချောငယ်သူစာမျက်မျက်လိုင်းတို့ကမျက်ရည်ဆက်လက်ဖြင့်မိခိုးပြာတွေစီမောင်းငင်းရင်တိတ်ဆိတ်ရက်တန်နေသည်အာသုဘလိုက်ဖို့သူတွေထဲမှာစေမျိုးအရင်ချာရဲလို့လဲမပါလိုက်ဖို့သူစုစုပေါင်းမှာ10ယောက်မပြည့်ချေဟိုတစ်ဖက်ခန်းမှာတော့စီကားတိုက်မြိုက်သောအတုပါတစ်ခုရှိနေသည်လူများစွာမှာကားကြီးကားငယ်အတွေ့အကြုံပေါ်မှာဆင်းသက်လာကြသည်ပန်းချင်းပန်းခွေများစွာကိုခန်းမတွင်သို့တည်ဆောင်သွားကြသည်လူဘဝ၌
လေးချင်းခြားနာတကယ်တော့တေးချင်းလည်းခြားနာလေသည်တနေ့ရွှေချာတည်ခဲ့ရင်ရောဘယ်သူတွေများလိုက်ပို့မှာပါလဲဟုတွေးမိတော့ဟက်ခနဲရဲချင်းသွားသည်သို့တော့အတုပါဖြစ်၍ရဲလို့မကောင်းအတုပါတော်တော်များများသည်အတူတကွအလုလုတော့လှုပ်ဖော်ကင်ဖက်များလုံခဲချင်းဆက်ဆံနေသူများနဲ့စီကားတတ်သည်ဟုလဲရွှေချာကြားဘူးသည်ရွှေချာတည်ရင်တော့ဘဲဖောက်တယ်ကမှလိုက်ပို့မည်မထင်ချေအသက်ရှင်စဉ်ကလူတကာမျှ၍ပိုင်းခဲ့သောတိခန္ဓာသည်တေးလျင်တော့ပိုင်းရှင်မဲ့မဖြစ်လျင်တောင်ကံကောင်းမဟုတ်လားမဲ့အေးမော်ကဖုံးဆက်ပြောသဖြင့်ရေဝေးတို့အတုပါလာပို့သောရွှေချာသည်သူစာချောငယ်နှင့်မျက်မျှလိုင်းတို့ဤဘဝအခက်အခဲတွေကိုလည်းနားထောင်ရသည်သူစာကပြအမှုန်အဆတွေကိုမော့ငေးရင်သူကတော့သွားနေပြီကျမလည်းဘယ်တော့လဲမသိဘူးကျမမှလည်းအိဆိုင်ပြီးဘိုးရှိနေပြီလေစေးရရင်တော့စေးနဲ့ပဲအသက်ဆက်ရတော့မှာပေါ့လေဟုခံစားချက်မရှိတော့အေးဆက်ဆက်အတန်ဖြင့်ပြောလိုက်သဖြင့်ရွှေချာစက်သိန်းထားသွားသည်ချောငယ်ကလည်းထိုးတို့မော့ငင်းနေရင်ကကျမကတော့ကုံစင်းရောင်းတာမကြိုက်လို့အရင်အလောက်ပဲပြန်လုံနေပြီဟုဆိုသည်မျက်မျှလိုင်ကတော့မဲ့ပြုံးတဝက်နဲ့အမကတော့ကျေးဇူးရှင်တွေကိုကျေးဇူးဆက်နေရတော့မယ်လေဟုတိမ်မွေညင်သာစွာပြောလိုက်သည်ထို့နောက်ပြိုင်းတူလူလူတက်ပြင်းချကရွှေချကိုအာကိုတကြီးကြည့်ရင်သူတို့အခက်အခဲတွေကိုတိုင်တယ်ပြောဆိုကြလေသည်ရွှေချကိုသူတို့ဘဝထက်တဆင်မြင့်သူဟုသဘောထားကအာကိုတကြီးတိုင်တယ်ပြောဆိုနေကြတော့သူတို့ဤမျက်နာတွေကိုငေးမော်ရင်ရွှေချစိတ်တွေလည်းလှုပ်ရှားလျက်ရှိပါသည်လောကကြီးတွင်ကိုကအားကြရမည်သူသာရှိလျက်ကိုကိုအားကြမည်သူမရှိဘူးဟုသာထင်ခဲ့တော်လဲခုတော့ကိုကိုအားကြသူတွေလည်းရှိခဲ့ပြီရွှေချသည်မောလျက်ပင်ရဲချင်းမိရသည်သို့တော့တည်ခြင်းစိတ်တော်မဖြစ်တော့ချေအပြန်လန်းတွင်တက္ကစီပေါ်၌ငိမ့်သက်တွေဝေစွာထိုင်းလိုက်လာရင်ပုံရိပ်များစွာသည်အာယုံကိုတဖြက်ဖြက်ရိုက်ခတ်လာသည်ရှင်ကတလက်လက်တုံကလာသည်ဖြူစင်ခဲ့သောကလေးဘဝသည်ကောင်းခင်ဘဝကတင်ဆိုင်ဖြူတွေလိုဘဲစီဘဲဝဲလွင့်ခဲ့သည်မသိသောကာလမှစ၍မိုးချိုးပြစ်ခံလိုက်ရတကယ်တော့မဲညင်လောင်ကျွမ်းခဲ့ရတော့ဘဝဤအဖြစ်အပျက်များသည်ဟိုမှဒီမှတစစီတစစီပေါ်လာကစိတ်နှလုံးကိုခြောက်ခြားစေသည့်အခိုက်အတန့်၌ပင်ကောင်းခင်သည်ညိုမဲရာမှပြိုကျလာကမိုးတဲစာပြုလေသည်ကောင်းခင်ပြာကမိုးမရွာသောနေ့လယ်ခင်းတစ်ခုတွင်ရွှေကြသည်အမိုးအကာမဲ့သောခေါင်းမိုးထက်လေဟာပြင်ကျဲပေါ်တွင်ပက်လက်လဲချလိုက်လေသည်လက်ဖဝါးနှစ်ဖက်ကိုထည့်၍ကောင်းအောက်တွင်ခုလျက်မျက်နာမူရာကောင်းကင်ကိုကြည့်စဉ်ဝဲမျောနေသောတိမ်မြင်တိမ်ဆာတွေကိုတွေ့ရသည်ထိုကောင်းကင်ထက်တွင်ဝဲပြန်လာမည်လေရင်တစီစီပေါ်တွင်လိုက်ပါလျက်မကြာခင်တိုက်ပြန်လာတော့မည်ဟုတွေးလိုက်တော့စိတ်နှလုံးအေးချမ်းငြိမ်သက်သွားသည်ညကပင်ဆုံးဖြတ်ချက်တစ်ခုကိုချခဲ့သည်အိတ်မပြော်လီသောညှင့်လေတစ်ခုတွင်ဖြက်ခနဲနိုးကြလာသောအသည့်တစ်ခုဖြင့်ပင်ထိုဆုံးဖြတ်ချက်ကိုချခဲ့မည်လျက်နင်းနေချိုက်ချိုက်အိပ်ပျော်ခဲ့ရသည်ဒီမနက်မှာတော့စိတ်နှလုံးကြည်လင်စွာနိုးထလာရသည်ရွှေချာမျက်နာမူနေသောကောင်းကင်သည်တဖြည်းဖြည်းမိုးရိပ်တန်းလာကမကြမီပင်ညင်သာသောမိုးဖွဲကလေးတွေကိုကဘာမြီပေါ်သို့ကျဲချလိုက်သည်နူးညံ့သောမိုးမုံကလေးတွေကရွှေချာမျက်နာပေါ်သို့တက်ဖွဲဖွဲဖြန့်ပတ်လျက်ရှိသည်ရွှေချာကမျက်လုံးတွေကိုမိမ့်မိန်ရင်းအေးမြမှုကိုငြိမ်သက်စွာခံယူနေမိပါသည်မိုးတိတ်တော့မှပင်လဲလျောင်းရာမှထကာအခန်းဘက်သို့ရှာဝင်လာသည်ထို့နောက်အိယာဘော်ကဖုံးကိုလှမ်းယူကာရွှေချာအလွတ်လုတ်သည့်ဟိုတယ်သို့ဖုံးလန်းခေါ်လိုက်ပါသည်ဟယ်လိုလော်ဘီကမန်နေဂျာမက်ဆန်ထားညိုနဲ့ပြောချင်ပါတယ်ရှင်ဆန်ထားညိုသည်လာဝန်းနှင့်တွေ့ဖို့ချိန်ထားသည့်စားတောက်ဆိုင်လေးရှိရာခြံဝန်းထဲသို့ရှာဝင်လာရင်စိတ်ရှုပ်ထွေးလျက်ရှိလေသည်သူကဘာလို့ဆန့်ကိုတွေ့ချင်ရတာလဲ။ဘာအကြောင်းကိစ္စရှိလို့လဲ။အမကိုပြောစရာရှိလို့တွေ့ပါရစေဟုချင်းဆိုလာတော့သူမဤအတန်ကတော့အစိတ်ကင်းမဲ့ပါသည်။လာဝန်းနဲ့နှစ်ယောက်ချင်းတွေ့ဆုံဖို့စံတာမရှိတော့လဲ။မောင်မိတ်ဆွေမို့ညင်းလို့လည်းမကောင်းပေ။ရုပ်ရှင်ဆန်ဆန်တွေ့ရရင်တော့မောင်နိုင်ငံသားသွားနေချိန်မှာဆန်ကသာသူ့ကိုဖုံးဆက်ခြင်းကမောင်နဲ့မပတ်သက်ဖို့ပြောရမည်မဟုတ်လား။ဒါမှမဟုတ်သူကဆန့်ကိုဖုံးဆက်ချင်းပြီးမောင်ကိုသူချစ်နေပြီမို့ဆန့်ကိုနောက်ဆုတ်ပေးဖို့ပြောလိမ့်မလား
ဒါတွေကယုတ်တိမရှိသည့်စိတ်ကူးယဉ်အကွက်တွေပဲမဟုတ်လားဆံကတော့ထို့တို့ပင်ခံယူသည်တချို့သောစိတ်ကူးယဉ်ဇက်ကွက်တို့သည်တကယ်ဘဝနှင့်ကင်းကွာလာသည်ယောက်ျားတစ်ယောက်ကိုခုံတိတ်ခါရှိရှိချစ်မြတ်နိုးပြီးထိုယောက်ျား၏ခုံတိတ်ခါကိုယုံကြည်သောမိန်းမတစ်ယောက်သည်ထိုယောက်ျားနှင့်ပတ်သက်ဆက်ဆိုင်သောကိစ္စတို့အတွက်ခိုးကြောင်ခိုးဝဲလှုပ်ရှားဘာအကြောင်းမှမရှိချေကိုဘက်ကသူ့တိတ်ခါကိုယုံကြည်လျက်တိတ်ခါရှိရှိချစ်မြတ်နိုးသည့်တိုင်သူဘက်ကကိုကိုတစ္ဆာဖောက်ပြက်ခဲ့ရင်လဲလွမ်းလောက်စရာမရှိဟုစံငါခံယူသည်ချစ်ချင်းမြတ်တာဟုသည်လွတ်လပ်စွာဖြစ်ပေါ်လာသည့်ခံစားချက်ဖြစ်တော်လဲအချိန်အစတော့ရှိရအောင်မည်မြက်ကန်းတော်တို့အချစ်ကိုစံကယုံကြည်မရှိစံကိုယ်တိုင်လဲအချစ်အတွက်မြက်ကန်းတော်တို့လုံမိသူမျိုးမဟုတ်ချေစံသည်စိုင်းမန်တကားကိုတွန်းဖွင့်ဝင်လာရင်သူ့ကိုရှာလိုက်သည်သူကမောင်နှင့်အတူစံတို့သုံးယောက်ဆောင်ခဲ့သည့်ဇပွဲဝိုင်းမှာပင်ထိုင်နေနေခဲ့သည်သူနှင့်မျက်လုံးချင်းဆောင်တော့နှုတ်ဆက်ပြုံးပြရသည်အပြုံးကတော့မပြီတပီစံကသူ့ရှိရင်ဝင်ထိုင်လိုက်ရင်အနားမှာလာရက်သည့်ဇပွဲထိုးကိုအအေးတစ်ခွက်နှင့်ထမင်းကြော်တစ်ပွဲမှလိုက်သည်မကောင်းတဲ့လူသားမှားရပြီမဲ့စားနိုင်ဖို့တော့မတီချလားအမဘာလို့မှားလိုက်ရတာလဲသူ့စကားကြောင့်စံကသူ့ကိုကြည့်မိသည်သူကတော့ပေါ့ပေါ့ပါပါပင်အမကျမနဲ့တစပွဲလေးစားဖို့အဆင်မပြေဘူးမဟုတ်လားအာနာလိုကြိတ်မိတ်စားပြီးပြန်အန်နေရင်ကျမလည်းအမကိုအာနာတယ်ကျမအမကိုနားလည်ပါတယ်မစားလည်းရတယ်ဘာမှမဖြစ်ဘူးကျမဘလို့မှသဘောမထားဘူးသူကစန့်ကိုပော့ပော့ပါပါအေးအေးစီစီပြောပြီးသူ့ရှိကတောက်လက်စားအေးခွက်ကိုဆက်တောင်းနေလိုက်သည်စန့်ကတော့မျက်နာပူသလိုမနှိမ့်မြို့သလိုလိုနဲ့ဘာပြန်ပြောရမည်မသိသူ့ကိုကြည့်ရင်သူပုံစံဖြော့တော့ချောင်းချနေတာကိုတော့တတိပြုမိသည်လူကတိတာစွာပိန်သွားကမျက်တွင်းချမ်းချိုင်ပါဆိုင်ဆိုင်နဲ့လန့်လန့်ဆန်ဆန်မရှိမျက်ဝန်းတွေကတော့လူနှင်ချာနာစွာတည်ငြိမ်ကြည်လင်နေသည်သူမ၏မျက်ဝန်းတွေတိတိတာတာပြောင်းလဲသွားတာကိုတော့စံအံ့ဩနေခဲ့မိသည်ဘာပြောစရာရှိလို့လဲလာဝန်းပြောလေပြောစရာလာဝန်းကခက်တိုးတိုးရေရွက်လိုက်သည်စံကသူ့ကိုတည်ငြိမ်စွာပင်ကြည်နေလိုက်သည်ပြောစရာတွေကတော့အများကြီးပဲတဘဝလုံးထိုင်ပြောရင်တောင်ကုန်ပါမလားပဲဒါပေမဲ့တကယ်တမ်းပြောထွက်ခဲ့လာတော့ပြောရှင်နာတွေရဲ့အပုံတထောင်ပုံတပုံတောင်ရှိမယ်မထင်ဘူးပြီးတော့မေးရှင်နာတွေလည်းအများကြီးပဲလာဝန်ကမျက်လွာချလျက်ညင်းညူသလိုပြောနေရင်ကဖြက်ခနဲမျက်လွာပင်ကစံကိုကြည့်လိုက်ရင်အမကျမကိုဘာဖြစ်လို့ယွန်တာလဲဟင်ဘာဖြစ်လို့ယွန်ကြောက်ကြီးကြောက်နေရတာလဲအမကျမကိုဘလောက်ယွန်သလဲဆိုကျမနဲ့အတူတစပွဲတည်းထိုင်စားရင်တော့ပြန်အန်ထွက်တဲ့အထီးပဲမဟုတ်လားအမကျမကိုမဆက်ဆန့်ချင်တာအမနဲ့တွေးစားကြတဲ့ကကျမသိပါတယ်အခုလဲအမချစ်သူကြောင့်သာအမကျမကိုအောင့်အီးဆက်ဆန့်နေရတာမဟုတ်လားအမအမြင်မှာကျမကခွေးတကောင်လောက်တောင်တန်ဖိုးမရှိဘူးမဟုတ်လားလူတွေကကိုမွေးထားတဲ့ခွေးတကောင်နဲ့သာထပ်အစားအတူစားချင်စားမယ်ပြည့်တဲ့စားတယောက်နဲ့တော့အတူစားဖို့ခက်ခဲတတ်ကြသလားကျမလည်းလူပါပဲအမရဲ့ကျမကပေါ့အဲ့ဒီလောက်ကြီးလည်းမခွဲကြပါနဲ့အဲ့လောက်ကြီးလည်းမနှိမ်ပါနဲ့ကောင်းပြီလေလာဝန်းကပွင့်ပွင့်လင်းလင်းပြောပြီးဆိုတော့ဒူးကလည်းပြောရတော့မှာပေါ့တကယ်တော့ခွဲကြတယ်မခွဲကြဘူးဆိုတာမင်းအပေါ်မှာလည်းမူတည်တယ်လေလာဝန်းအမပြောတာကျမနားမလဲဘူးမင်းနားလေအောင်ဥပမာတစ်ခုပေးရရင်တန်တန်ရှင်ရှင်ရေမိုးချိုးပြီးအဝတ်အစားတန်တန်ပြန်ပြန်ဝတ်ထားတဲ့ကလေးတွေကရေမချိုးပဲညစ်ပတ်နံစော်တဲ့အဝတ်အစားမျိုးဝတ်ထားတဲ့ကလေးတစ်ယောက်နဲ့အတူမကစားချင်ဘူးဆိုရင်အဲ့ဒါမကစားချင်တဲ့ကလေးတွေရဲ့အလွန်လားညစ်ပတ်နေတဲ့ကလေးရဲ့အလွန်လားဆန်ကပြောလက်စစကားကိုရက်ကသူ့ကိုခက်ဆူးဆူးတစ်ချက်ကြည့်လိုက်သည်သူကမျက်ရည်ဝိတ်တော်မျက်လုံးရွယ်ကြီးဖြင့်စံကိုစိုက်ကြည့်နေသည်အဲ့ဒီတော့ညစ်ပတ်ပေးရင်နေတဲ့ကလေးကသူနဲ့မကစားချင်တဲ့ကလေးတွေကိုလက်ညှိုးထိုးပြီးသူ့ကိုနှိမ်ပါတယ်ခွဲကြပါတယ်မတရားပါဘူးလို့အပြစ်ပြောနေနာကြီးမုန်းတီးနေမယ့်အစားသူတို့ခွဲကြတာမခံရအောင်သူတို့နဲ့အတူတူကစားခွင့်ရအောင်ကို့ဘာသာရည်ပြေးချိုးပြီးတန်တန်ပြန်ပြန်အဝယ်စားလဲလိုက်တင်တာမဟုတ်လားကိုတိုင်းတော့ပြောင်းလဲဖို့မကြိုးစားဘဲနဲ့တဖက်ကိုပဲအပြစ်တင်နာကြီးနေလို့ဖြစ်မလားလာဝန်ကစန့်စကားအဆုံးမှာ
စိတ်ချင်ပေါက်တဲ့ရဲ့နီးတစ်မျိုးဖြင့်ဟက်ခနဲ့ရဲလိုက်ရင်အဲ့ဒီလိုဆိုအမကိုလည်းကျမပြန်မေးစရာရှိတယ်အဲ့ဒီကလေးအဲ့ဒီလိုညစ်ပတ်တဲ့အဝတ်စားမျိုးကိုဘာကြောင့်ဝတ်တယ်လဲဘာကြောင့်ရေမချိုးပဲနေရတယ်လဲဆိုတာကိုရောအမသိဖို့စူးစမ်းဖို့တလားသူနေတဲ့ရက်ကွက်မှာရေရှားလွန်းလို့ရေဝဲဖို့ပတ်စံမရှိရင်ရေမမှန်မချိုးနိုင်ဘူးတရုတ်တရခရုတဆာရေခေါ်ကျိုးပေမဲ့မိပါလည်းမရှိဘူးစင်းရဲလွန်းလို့အဝတ်စားကောင်းကောင်းလည်းမဝတ်နိုင်တလို့အဝတ်မှန်မှန်လျှော်ဖို့ရေလဲရှားစက်ပြာလည်းမရှိဘူးဆိုရင်ရောအမဘသူကညစ်ညစ်ပတ်ပတ်နေခြင်းပါမလဲအမရဲ့သူညစ်ပတ်ရတာလေသူ့မှာအကြောင်းတော်ရှိမှာပေါ့အဲ့ဒီလိုခလေးမျိုးကိုရောသူခွဲခြားခံရတာသူ့အပေါ်မှာပဲမူတည်တယ်လို့အမပြောဦးမလားဆန်ဒီလာဝန်ဤမိကွန်းအောက်တွင်တိတ်ဆိတ်သွားခဲ့ပါသည်ဖြေးစရာအဖြေမရှိဆန်မဖြေတတ်ပါဆန်အဲ့ဒီလိုလဲစဉ်းစားမကြည့်ခဲ့မိဘူးပါဆန်သူ့ကိုငေးကြည့်နေလိုက်မိသည်တချို့ကပြောကြတယ်ကျမတို့လိုမိန်းမမျိုးတွေကိုဘာမှစာနာနေစရာမလိုဘူးတဲ့ဒါကျမတို့ကိုယ်တိုင်ရွေးချယ်ထားတဲ့ဘဝပဲတဲ့သူ့အတန်ကမတိမတာအဖျားခက်တုံရင်သွားသည်သို့တော့သူမကချက်ချင်းပင်အတင်းလိုက်ဟန်ဖြင့်ဆက်ပြောပြန်သည်လောကကြီးမှာကိုဘဝကိုကိုယ်တိုင်ရွေးချယ်ခွင့်ရှိတဲ့သူတွေရှိပဲရှိနေကြတာမဟုတ်ဘူးအမကိုမရွေးချယ်ပဲကိုယ်စီရောက်လာတာတွေကိုလက်ခံလိုက်ရတဲ့သူတွေလည်းရှိပါတယ်ဒီဘဝကိုကျမရွေးချယ်တာမဟုတ်ဘူးဒီဘဝတည်းကိုပြစ်ချခံခဲ့ရတာပါပြစ်ချခံရတဲ့နေရာမှာအလိုက်သင့်မျောနေလို့တော့မဖြစ်ဘူးလေရှွန့်အိုင်နဲ့ပြစ်ချခံရရင်တော့တကယ်ယုံထွက်ခြင်းနဲ့ဆန္ဒရှိရင်နှွန်တဲကကြာလိုမျိုးယုံထွက်လာနိုင်တာပဲမဟုတ်လားပြစ်ချခံရပါတယ်ဆိုပြီးအတနာခံနေမယ့်အစားယုံထွက်ဖို့ကြိုးစားပါလားလူတိုင်းကတော့အဲ့ဒီလိုပြောကြတာပဲကျမတို့နေရာကိုမရောက်ဘူးရင်ပေါ့နှစ်ယောက်လုံးခဏတိတ်ဆိတ်သွားကြသည်သူမာထားသောကြာစံကျော်ရောဆံမာထားသောထမင်းကျော်ပါရောက်လာသည်သို့သောဆံကတို့ထိဖို့စိတ်ကူးမရှိပါကျမတတလုံးဘသူကိုမှပြောမပြခဲ့ဘူးတဲ့အကြောင်းတွေအမကိုကျမပြောပြခြင်းနဲ့အမှန်တွေပဲဖြစ်စေခြင်းနဲ့လာဝန်ကအတန်ထွက်ယုံတစ်ချက်ပြုံးလိုက်ရင်ညာပြောမှာပဲလို့အမထင်တယ်မဟုတ်လားအမထင်တာမမှားပါဘူးကျမတို့လိုအလုံမျိုးလုပ်တဲ့သူတွေကညာကြတယ်လေဒါပေမဲ့ကောင်းရောင်းကောင်းဝယ်လုပ်ကြတဲ့သူတော်တော်များများလဲညာတတ်ကြတာပဲမဟုတ်လားဈေးဝယ်တဲ့သူကဈေးဆက်လာရင်အရင်တိုင်းနဲ့ပဲပြေးလိုက်ပါတယ်လို့တိတ်မမြတ်ပါဘူးလို့ပြောတာအမှလဲကြားဘူးမှာပါတချို့ကုန်တဲ့ပွဲစားတွေလဲကုပစ္စည်းရောင်းစွန်အောင်အလိမ့်ညာတွေပြောချရတာပဲလေကျမတို့လဲသူတို့လိုပါပဲအမရဲ့ဘာများထုလို့လဲသူတို့ကလဲသူတို့ကုန်ပစ္စည်းရောင်းထွက်အောင်ညာတယ်ကျမတို့လည်းကျမတို့ခန္ဓာကိုယ်ရောင်းစွန်အောင်စကားလှလှပြောရညာရတာပဲလေဒါပါဆန်းလို့လေသဘောတရားချင်းကတော့အတူတူပါပဲဆန်သည်လာဝန်းစကားပြောတတ်ပုံကိုအံ့ဩနေမိသည်သူပြောတော့လည်းဟုတ်တယ်လို့လိုပဲဟုထင်ကပြုံးကျင်လာမိသည်ဩစာမတက်လို့သာပဲဟုတွေးကသူ့ညာရင်ကိုပင်နှမျောကျင်တယ်လို့လိုဖြစ်ရလျက်စန့်စိတ်တွေပျော့ပြောင်းစားပြုလာပါသည်ကျမတန်းမှာကျမအဖေနဲ့မိကွဲသွားတယ်။ကျမတန်းစာမပွဲအောင်တော့အဖေကကျမကိုကြောင်းဆက်မထားတော့ဘူး။အဖေကကားတိုက်ပြီးသေးတော့ကျမအမဝမ်းခွဲရကျမကိုခေါ်မွေးတယ်။အမယောက်ျားကကျမကိုပျော့ပျီလှုပ်ချင်လာတော့ကျမကိုသူများအိမ်မှာကလေးထိန်ဖို့ပို့လိုက်တယ်။သူများအိမ်မှာအနှိမ့်ဆက်ခံရတာမခံနိုင်တဲ့အဆုံးအမအိမ်ပြန်ရောက်လာတယ်။အမကအိမ်ငါးဖို့ပတ်စံလို့တော့ကျမရဲ့အပြူဘဝကိုဈေးကောင်းရမယ်ထင်ပြီးရောင်းစားလိုက်တယ်။အမေကသူ့ကလေးနှစ်ယောက်ကိုထားပြီးအလွတ်လုပ်ဖို့ထွက်သွားတယ်။ကလေးနှစ်ယောက်ကိုကျမတာဝန်ယူပြီးအဖိုးအိမ်မှာနေတယ်။အဖိုးကအိပ်ရတယ်လဲတော့ကျမကဆေးကုပေးရတယ်။အခုအဖိုးလည်းသေပြီ။အမေကလည်းကျမကိုအကျင့်ပြတ်မှလို့ပြောပြီးသူ့ကလေးနှစ်ယောက်ကိုပြန်ခေါ်သွားတယ်။အမဘဝမှာဒါမျိုးတွေကြားဘူးရဲ့လား။အမယုံချင်ယုံမယုံချင်နေ။အဲ့ဒါကျမဘဝပဲ။ကျမဘဝကိုကျမဘယ်တော့မှသူများကိုပြောမပြဘူး။တမင်ဆက်နာအောင်လီဆယ်ပြောသူတွေလည်းရှိတယ်ဒီလောကမှာကျမရဲ့အဖြစ်မှန်တွေကတမင်ဆက်နာအောင်ပြောနေတယ်လို့ထင်ရတယ်လေမယုံမှတေးချာတဲ့အတူတူမပြောတော့ဘူးလာဝန်ကပြောရင်မောဟိုက်လာတယ်လို့ရက်တန့်လိုက်ချိန်တွင်ဆန်ကမောရွေကြံခဲ့သည်ဒီလိုဆိုးရွားတဲ့ဘဝမျိုးကိုဘဝမှာဒီတစ်ချိန်သာကြားဘူးသည်
ကျမလေအမကိုတိတ်အားကြတာပဲတိတ်သဘောကြတာပဲကျမမှတ်မိသေးတယ်အမကိုစတွေ့တဲ့နေ့ကအမကအခုခုနေကြယူနီဖောင်းလေးနဲ့ပန်းနုရောင်နှက်ခဲနီလေးစိုးပြီးလယ်ဘင်းမှာပဝါနီလေးစီထားတယ်ကျမတို့ကလပ်ထဲကိုအမကမိတ်ဆွေတယောက်ကိုလိုက်ပို့ရင်းရောက်လာတာအမပုံစံကကြည့်ကောင်းလို့တော့ကျမငေးနေမိတယ်တခါတော့အနောက်တကားနားမှာအမကအထွက်ကျမကအဝင်မျက်နှာချင်းဆိုင်ဆုံရတယ်အမကကျမကိုမြင်ရရင်တောင်လန့်ပြီးခက်ကင်းကင်းနေခြင်းနဲ့ပုံစံမျိုးမလို့ကျမကအမကိုတမင်နောက်ခဲ့သေးတယ်ကျမလည်းဒီဟိုတယ်မှာအလုပ်လုပ်ချင်ပါတယ်ဒါပေမဲ့ဒီလိုပုံစံတော့မဟုတ်ဘူးအမလိုမျိုးနေအလင်းရောင်အောက်မှာလူတွေကိုရဲရဲဝံ့ဝံ့ကြည့်ရတဲ့အလုပ်မျိုးလေးလုပ်ချင်တာလေစန်ဒီသူ့ကိုငေးရင်တဖြည်းဖြည်းစိတ်နူးညံ့လာကသူ့ကိုညမငယ်ကလေးလိုထင်မြင်လာမိတော့သည်သူနှင့်စန်ဒီအသက်အရွယ်ချင်းမတိမ်မယိမ့်ပင်ရှိမည်ထင်ရတော့လေစန်ကရင့်ကျက်သောမျက်နှာထားရှိသည်ဖြင့်ကြည်ရင်သည်ဟုထင်ရသည်စန်ကိုအမားဟုခေါ်သည်ဖြင့်ပင်သူ့ကိုငယ်ရွယ်သူဟုမှတ်ယူရသည်စန်ရှိမှထိုင်၍စန်ကိုသဘောကျကြောင်းပြောနေသည်ထိုကလေးမလေးဤမျက်နှာသည်ပကတိကလေးငယ်သဖွယ်ပင်ဖြစ်လေသည်စပင်တူကလေးတချို့တလေသည်မိတ်ကက်ကင်း၍ပြောင်းစင်သောမျက်နှာလုံးလုံးကလေးပေါ်မှဝိဝဲကြနေသည်ဖြော့တော်နွမ်းနယ်သောမျက်နှာကလေးပေါ်တွင်မာယာနှင့်ညှဉ်းနွမ်းမှုကိုမတွေ့ရဘဲအထင်ကြီးလေးစားရသောအမတယောက်ကိုတိုင်တဲရင်ဖွင့်နေသလိုပြောဆိုဟန်ကလေးသည်မာကြောနေသောစက်နှလုံးသားကိုတိုးဝေပြောင်းညွှတ်စေခဲ့သည်သူ့မျက်ဝန်းထဲ၌မျက်ရည်စားတို့ဝိဝဲချိန်တွင်စက်မျက်ဝန်းထဲတွင်လည်းမျက်ရည်လည်လာရသည်ကျမဆုံးဖြတ်ထားတာတခုအမကိုပြောပြခြင်း ਨੇ ကျမကိုသတို့တိုင်း ਨੇ မှတ်တမ်းရုပ်ရှင်ရိုက်မယ်ဆန့်မျက်ခုံးတွေပင့်တက်သွားသည်ဆန်ကသူ့ကိုအံ့ဩစွာကြည့်မိရင်ပြည့်တစားမိန်းကလေးတယောက်အကြောင်းကိုမှတ်တမ်းရုပ်ရှင်ရိုက်ကူးခြင်းသည်ဟုပြောပြီးတော့မောင်စကားကိုတတိယလာကရှင်တွေပန်းတွေပင်တုံသွားသည်မင်းတကယ်ပြောတာလားတကယ်ပါကျမဆုံးဖြတ်ပြီးပြီမင်းအချက်ကိုစတိရမှာမင်းအလောက်ကိုလူသိခံရမှာလေမင်းအတွက်နှစ်နာမှုတွေရှိနိုင်တယ်ကိစ္စမရှိပါဘူးမင်းပါရည်ရွယ်ချက်နဲ့ဒီလိုလှုပ်ဖို့ဆုံးဖြတ်ရတာလေကျမတို့လည်းအသက်ရှိတဲ့ခံစားချက်ရှိတဲ့လူသားတွေပဲဆိုတာကိုလူတွေကိုတတိပြုလာစေခြင်းလို့ပါလူလူချင်းပဲလေဆိုတဲ့တတိလေးတစ်ချက်ဝင်လာစေခြင်းလို့ပါကျမတို့ဘဝတွေကိုစာနာစေခြင်းလို့ပါအကြမ်းဖက်မခံရအောင်အကာအကွယ်တွေရလာနိုင်မလားလို့ပါကျမအတွက်ထောက်ပံ့ခြင်းတွေရလာရင်ကျမထက်ဆိုးတဲ့ဘဝတွေအတွက်ထောက်ပံ့ခြင်းလို့ပါမျက်ရည်စားတချို့သည်လာဝန်ဤပါပေါ်သို့စီးကြလာခဲ့သည်စန်သားညူကတစ်ရှူးတစကိုထုတ်ယူကသူ့ထံကမ်းပေးလိုက်တော့သူကစန့်ကိုမယုံနိုင်သလိုကြည့်သည်အဲ့ဒီနောက်မှာတော့စန်သည်ဇပွဲပေါ်ကအေးဆက်နေသည့်ထမင်းကြော်ပွဲကိုလှမ်းယူကမင်းရီရှက်ရီစားလိုက်မိလေသည်လာဝန်ကမရေတရေဖြစ်ပင်သူ့ရှိကကြာစံကြောပွဲကိုစရွေစားသည်စာရင်ဆန့်ကိုကွက်ကြီးကွက်ကြီးလုံနေသည်ဆန်ကစာရင်ကပင်သူ့ကိုတစ်ချက်ကြည့်ရင်ခေါင်းတစ်ချက်ဆက်ကမင်းစိတ်မပူပါနဲ့တို့မအံ့နိုင်တော့ပါဘူးဟုတ်ပြောစဉ်ဝဲလာဝန်ဤမျက်ဝန်းအိမ်မှမျက်ရည်တစ်စက်သည်ရှော့တက်၍လာခဲ့လေသည်